Along bay, Menglava. Take you need Juju Chanegani, Nui Twizwa, Josubare. Dine, Timbia Pidwa Magado. The La Adrain, Amyato, me sweep below Nibe, Pipare. Select Shuza, Apijaba O. ตะละอเมญต้มยีสุยปิลุ้มเลยสุยลูอะเลปิสิฤกาတော့นัวฉีดามะมะหอยีเวฉีดามะมะหอยีตริษันฉีตะญูญูต้องเอ็ดลูบาเมพွဲนูตะบงลูบาเมทันเลตะใบดาลูบาเม ဒီရင်အဲ့ဒါတွေကိုကြောပြီးတော့ရေကတော့အစုတက်60ရာခိုင်နှုန်းလိုအပ်မှာဖြစ်ပါတယ်ပထမဦးဆုံးနွားချေးတွေကိုကြေမွနေအောင်ထုချေပေးရမှာဖြစ်ပါတယ် ပေါက်တူပေါက်ပြားတွေကိုအသုံးပြုပြီးတော့နွားချေးကိုမုတ်နေအောင်လုပ်ပေးရမှာဖြစ်ပါတယ်ဟုတ်ကဲ့လာလို့ရ နွားချေးနဲ့ဖွဲနှုတ်နဲ့တမမြတ်တာသွားပြီဆိုရင်တော့အရေကျူထားတဲ့ထန်းရည်ကိုအေးခံပြီးတော့ရောထည့်ပေးရမှာဖြစ်ပါတယ်။ဗီလက်မြေတွေမဆလာတွေဖြော်တဲ့အခါမှာဖြော်တဲ့ပုံစံအတိုင်းပဲနွားချေးပုံအလယ်မှာ ໄຊເລີເລົ່າປີດໍຢີໂອລ້ານແທ້ມາຜິດပါແດ່ປີ້ຕະມະມຍະຕະຕົວອອງຍາບີເນາະເສັດປີດໍຍໍໄປຍາມາຜິດပါແດ່ມະສະລາຜໍແດອັນຕາຍແດເສັດປີດໍຍໍສັດໄປຍາມາຜິດပါແດ
တမမြတ်အောင်ရောစပေးရမှာဖြစ်ပါတယ်ရောမဟုတ်တော့ဗျာဒီဆွေဒီဂျုံမနေ့ကအပေါ်ရမြေဆွေးနဲ့ဖွင့်လို့နဲ့ပေါ့ဒီထညက်ရည်နဲ့ဒီနေ့ကျတော့ငါချီချစ်ချီရယ်ဖွင့်လို့ရယ်ထညက်ရည်မနေ့မြေဆွေးနဲ့အဲ့ဒီဖွင့်လို့လုပ်ခဲ့တဲ့ဝါစချမ်းအော်ဒီအမ်ပေါ့လေချီချီမနေ့ထညက်ရည်မပေါ့လားပါပါလေအခါကျတော့ဘယ်နည်းပြောလို့မရဘူးတော်ရဲကလည်းငါရဲ့ရာတူတူပုံနဲ့တူပြီးတော့နေရာပြေဆုံးတော့နေရာအေးတဲ့ရာတောင်းတော့နော်မဟုတ်သူဟာကသစ်သေးပဲအဲဒီကောင်ကတမျိုးနဲ့ပြန်ကြောရသေးတယ်ပေါ့ဒီဆွေးလောက်တဲ့ချိန်မှာသူကထက်ပြရတယ်သူချက်ကြည့်ရတယ်ဒီလိုလောက်တာကျတော့ဘယ်လိုလုပ်ကြည့်တော့တန်းချက်ဆက်ဆက်ပြန်နေပါလေဒီစိတ်ကိုကရှိဖြစ်လာပြီပေါ့လေကိုကရှိလောကကရှိလောရဲ့ချမတူထက်တောင်းတူထက်တောင်းနေပြီအစ်တော့ဘလောက်ရှိရမလဲကျွန်တော်သားလေစစ်တော့ဘယ်နဲ့ရခံတော့လဲအစ်တော့ဘယ်နဲ့ရခံတော့ရှိရမလဲထန်းလေးရေကားမလောက်ဘူးဆိုရင်ရိုးရိုးရေကိုထပ်ပြီးတော့ပေါင်းထည့်ပေးရမှာဖြစ်ပါတယ်။အစူဓာတ်ကတော့60ရာခိုင်နှုန်းရှိရမှာဖြစ်ပါတယ်ထုတ်ကြည့်ပြီးတော့60ရှိတယ်ဆိုဘယ်လိုသိလဲရှိမရှိဆိုဘယ်လိုသိမလဲဟာစီးစီးလို့ဆိုတော့အဆင်ပြေနောက်ရေပါလဲဆိုတော့အဆက်တမလိုက်ရလောက်ပြီကျွန်တော်အဆက所以60ရာခိုင်နှုန်းရှိမရှိဆိုတာကိုတိုင်းဖို့အစူဓာတ်တိုင်းမီတာမရှိခဲ့ရင်ဒီရောစပ်ထားတဲ့ဒီငါးချီမျောစာကိုလက်ထဲထည့်ပြီးတော့ဆုပ်ကြည့်လို့ရပါတယ်လက်ထဲဆုပ်ကြည့်လို့လက်ထဲဆုပ်ပြီးတော့ညှစ်ကြည့်လို့အရည်တွေထွက်လာမယ်ဆိုရင်ဒါအရင်များတယ်အစူတက်များတယ်လို့သတ်မှတ်နိုင်ပါတယ်အကယ်၍ဆုပ်ကြည့်လို့မြေကြီးကပြန်ပြီးတော့မဖွာကြတော့ဘူးရေလည်းကျမလာဘူးဆိုရင်တော့ဒါအစူတက်လုံလောက်ပြီလို့ကျွန်တော်တို့သတ်မှတ်နိုင်ပါတယ်ဒါဆိုရင်ရေကိုထပ်ထည့်စရာမလိုတော့ပါဘူးဒါကတော့မျက်မှန်းနဲ့အစူတက်ကိုတိုင်းကြည့်တဲ့နည်းပဲဖြစ်ပါတယ်ရောစပ်ပြီးသွားတဲ့အခါမှာကျွန်တော်တို့အတိတ်ချပြန်ပြီးတော့အုပ်ထားရမှာဖြစ်ပါတယ်ကျွန်တ
general ma plastic muka re shi de so yin muka re ne hout tha ya ma phit par de prathama u zwa general ngapyo ywet de ne hout tha ma phit par de ngapyo ywet de ne hout pi de a kha ma a paw ma kaw yu ne that pi do hout ma phit par de hout pi twa de a kha ma tarai san de အထူးသဖြင့်ကြက်တွေလာပြီးတော့မဖြက်စီအောင်ခွေးတွေလာပြီးတော့မဖြက်စီအောင်ကျွန်တော်တို့မိုးကအုပ်ပြီးတော့တစ်တုံးတွေနဲ့ခုထားရမှာဖြစ်ပါတယ無感呢 OP 徹底頭裡呢庫他逼逼所以呢ဒီ米水ကိုဒီ拿青米水ကိုကျွန်တော်တို့တလလောက်တိတ်ထားရမှာဖြစ်ပါတယ်အဲ့ဒီလိုတလအတွင်းတိတ်ထားတဲ့အချိန်မှာ3ရက်တခါကျွန်တော်တို့ဒီ米水ပုံကြီးကိုလမ်းပေးဖို့လိုပါတယ်အပေါ်အောင်လမ်းပေးရမှာဖြစ်ပါတယ်အဲ့ဒီလို3ရက်တစ်ချိန်3ခါလမ်းပြီးတဲ့နောက်မှာတော့တပတ်တစ်ချိန်ပဲလမ်းပေးဖို့လိုပါတော့တယ်တလားပြင်ရင်တော့ကျွန်တော်တို့အစင်သစ်အတုံးပြုတ်နိုင်မှာဖြစ်ပါတယ်ဒီမှာဒီနွားချင်းမြေဆွေးပုံမှာမူမြင်လေးတွေဖြူဖြူလေးတွေကိုတွေ့ရမှာဖြစ်ပါတယ်ပြီးတော့ဒီဒီမြေဆွေးပုံဟာလက်နဲ့စမ်းကြည့်တဲ့အခါနှွေးနေတာကိုတွေ့ရပါတယ်။အနံ့ကလည်းတင်းနေပါတယ်၊မွေးနေပါတယ်။ခေါင်းရည်အနံ့လိုမျိုးတင်းနေပါတယ်။တော်နေရလားရှိမလား။ဒါကတော့နှစ်ပတ်လောက်ကြာတဲ့အခါမှာသွားပြီးတော့ဖွင့်ကြည့်တဲ့အနေအထားဖြစ်ပါတယ်ဒါနှစ်ပတ်ကြာတဲ့အခါတွေ့ရမယ့်နွားချေမြေဆွေးပုံဖြစ်ပါတယ်နှစ်ပတ်လောက်ကြာတဲ့အခါမှာတော့ဒီနွားချေမြေဆွေးပုံကမနှွေးတော့ပါဘူး
အနှွေးတမ်းမရှိတော့ပါဘူးနော်ရပါတယ်အော်အဲ့အနှွေးလည်းရှိနေဒီမြေဆွေးပုံကိုတလားကြတာနဲ့ကျွန်တော်တို့တင်းနံစိုက်ခင်းတွေမှာအသုံးပြုနိုင်ပြီဖြစ်ပါတယ်ဟုတ်တယ်နော်ဟုတ်လားကြည့်တဲ့မြေဆွေးပြုလုပ်တဲ့နေ့ကတော့နဲတလားအတွင်းမြေဆွေးအမြန်ပြုလုပ်တဲ့နေ့ပဲဖြစ်ပါတယ်ဒီနေ့ကတော့တောင်သူတွေလွယ်လင့်တကူအိမ်မှာကိုယ်တိုင်ပြုလုပ်နိုင်တဲ့နေလမ်းပဲဖြစ်ပါတယ်အားလုံးကြိုင်းနေတတ်ကြမယ်လို့မျှော်လင့်ပါတယ်လာရောက်ကြည့်ရှုကြတဲ့မိတ်ဆွေများအားလုံးကိုအထူးပဲကျေးဇူးတင်ပါတယ် Now ဗီဒီယိုတွေမှာပြန်လည်ဆုံတွေ့ကြပါစို့